စကနာဒေတာကြီးကြီးမှာပင်ခိုင်ဆလင်းကြီးမြို့နယ်လေပလောင်းတောင်ကျင်းနေစီမံကိန်းအနီးကဝမ်းမေးကျေးရွာမှာနေထိုင်တဲ့ကျေးရွာသား9ဦးဟာ3နှစ်ကျော်ကြာအမှုရင်ဆိုင်ခဲ့ရပြီးနောက်အဲ့ဒီဒေတာကန်9ဦးကိုဆလင်းကြီးမြို့နယ်တရားရုံးကဒဏ်ငွေ2ဦးကိုကျပ်6000စီနဲ့အပိသက်အမိန့်ချမှတ်ခဲ့တယ်လို့သိရပါဗျာ။အော်တိုမာလာကိုရဲနေမင်းပိုင်းကလက်ပလောင်းတောင်ဒေသခံ9ဦးကိုစလင်းကြီးမြင့်နယ်တရားရုံးကအပိသက်အမိန့်ချမှတ်ခဲ့တာဖြစ်ပြီးဒေသခံ2ဦးဖြစ်တဲ့မတ်သွတ်သွဲဝင်းရဲ့တရားလိုပြုလုပ်တိုင်တန်းထားတဲ့တရားနိုင်ငံသားကိုတော့စလင်းကြီးမြင့်နယ်တရားရုံးကဒဏ်ငွေ7,000ပေးဆောင်ဖို့အပိသက်အမိန့်ချမှတ်ခဲ့တယ်လို့သိရပါဗျ။ရှင်နေကတော့ကျမတို့ခုကားတိုက်ခံရတာလဲကားတိုက်ခံရတဲ့လူလဲငွေတန်ပဲကားတိုက်နဲ့တိုက်တဲ့လူလဲငွေတန်ပဲပြီးသွားတာပေါ့နော်အဲဒီပေါ်တော့တရားမျှတမှုမရှိဘူးလို့ခံစားရတာမဟုတ်ဘူးနော်တရားမျှတမှုမရှိတာမရှိဘူးတရားမျှတမှုမရှိဘူးဘာကြောင့်တရားမျှတမှုမရှိတာလဲဆိုတော့အရာအလုံးကပေါ်လွင်တယ်ပေါ်ပေါက်တယ်ပေါ်ပေါက်တဲ့ကြားထဲတရုတ်ကြတော့ဘာဖြစ်လို့ဒီလောက်ကြီးကြီးတက်ညားတယ်ပေါ်နော်ဒဏ်ငွေတသိမ်းမဲချတာလားဆိုတဲ့ဥစ္စာကိုကျွန်တော်ကမေးချက်နေမေးမယ်ပေါ်နော်မင်းလေဒါဟာပြန်တရားမျှတမှုမရှိဘူးပေါ့အဲဒီတကယ်ဒေတာကန်တွေကလည်းပေါ်လွင်အောင်သူတို့ကလည်းပြောပြထားတာရှိတယ်ပေါ့နော်တကယ်လို့များပေါ့နိုင်မိုးတာကားတော့မဖြုတ်ခဲ့ဘူးဆိုလို့ရှိရင်ဒါတေချာပေါ့ကားဟိုပေါ့တောင်းကပယံနဲ့တိုက်ပြီးလို့လူသေးနိုင်တဲ့အဆက်ဆိုတာဟိုတော့ထဲ့တွင်းတုံးတက်ထားတာတော့ဥပဒေအနေနဲ့တော့မရှိဘူးမရှိတာကိုဒါကျွန်မမျက်မြင်ကိုပေါ့နော်မျက်မြင်ကြားလိုက်တွေ့လိုက်ရတဲ့အတွက်ပေါ့နော်အဲ့ဒါတော့စိတ်မကောင်းဘူးညမဥပဒေကဒါမျိုးလားဆိုတာကိုလေရင်နေတဲ့ကိုနဲ့သွားတာပဲအရန်ကြီးပေါ်ပေါ်လွန်လွန်ရှိပါရန်တဲ့ဒီလိုမျိုးဆိုရင်တော့ကျမတို့ကဒါကတော့ဟိုဘယ်လိုပြောမလို့အကျင့်နဲ့လောက်တဲ့အထီမဟုတ်ဘူးဒါကျနောက်ပြတော့ဒီဟာဒါမျိုးလည်းမဖြစ်တဲ့မူပေါ့နော်ဖြစ်စဉ်ကတော့2016ခုနှစ်ဩဂုတ်လ23ရက်နေ့ကစကိုင်းနက်ဒေသကြီးဆလင်းကြီးမြို့နယ်ဝမ်းမေးကျေးရွာဟောင်းအနီးမှာရှိတဲ့နတ်ဆင်လေးစင်နဲ့ဖျားဆင်းသူတော်သုံးစုတိထားတဲ့အုတ်တိုက်ကိုတရုတ်နိုင်ငံသားဦးဆောင်ကဆယ်ရည်နေရတွေနဲ့စွန့်ပစ်မြေစာတွေဖို့တဲ့ကိစ္စကိုအကြောင်းပြုကပြဿနာဖြစ်ပေါ်ခဲ့တာဖြစ်တယ်လို့သိရပါဗျ။အဲဒီနောက်ဆလင်းကြီးမြို့နယ်လက်ပလောင်းတောင်ကျင်းနေစီမံကိန်းအနီးမှာနေထိုင်တဲ့ဝမ်းမေးကျေးရွာသူမတ်သွတ်သွဲ့ဝင်းကပြဿနာဖြစ်ပေါ်ပြီးနောက်တရုတ်နိုင်ငံသားကိုအမှုဖွင့်လှစ်ခဲ့တယ်လို့လက်ပလောင်းတောင်ကျင်းနေစီမံကိန်းရဲ့ဥပဒေအကြံပေးအရာရှိကတော့မတ်သွတ်သွဲ့ဝင်းအပါဝင်ရွာသား9ဦးကိုပြန်လည်အမှုဖွင့်ခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ကြတယ်လို့သိရပါဗျ။